စစ်ကောင်စီကဒီကနေ့ဖေဖော်ဝါရီ12ရက်နေ့မှာရန်ကုန်မြို့အင်းစိန်ထောင်ကနေအကျဉ်းသား90ကျော်ပြန်လည်ပေးခဲ့ပြီးဒီထဲမှာနိုင်ငံရေးပုံမှန်တွေနဲ့ဖမ်းဆီးကျဉ်းကျခံနေရတဲ့သူတွေတော့မပါဝင်ခဲ့ပါဘူး။အကျဉ်းထောင်သီးသီးမှာရှိနေတဲ့ပြည်ထောင်ကျအကျဉ်းသား814ဦးကိုဖေဖော်ဝါရီ12ရက်နေ့မှာလူငယ်ချင်းသာဝင်ပြုမယ်လို့စစ်ကောင်စီကကြေညာခဲ့တာကြောင့်ဒီကနေ့မနက်ပိုင်းကလေးကအင်းစိန်ထောင်ရှိမှာမလင်းချက်တွေနဲ့လာကျူတဲ့မိသားစုဝင်အများပြားလဲတွေ့ရပါတယ်။နေကင်းစနစ်နိုင်လောက်မှာစတင်လှုပ်ပေးခဲ့ပြီးနိုင်ငံရေးအမှုတွေမပါဝင်ကြောင်းလောင်စာမှုနဲ့အကျဉ်းချနေပြီးပြန်လည်လွတ်မြောက်လာသူတူကပြောပါတယ်အမကျွန်တော်ဘယ်မှုနဲ့ဒီရောကြောက်နေတာလဲနိုင်ငံရေးမှုတွေတော့မပါဘူးနိုင်ငံရေးမှုတွေတော့မပါဘူးဟယ်လိုကြားလေးကိုမင်းကလေးတော့ရောက်90လောက်ဒီကနေ့အင်းစိန်ထောင်ထဲကပြန်လွတ်ပေးတဲ့အထက်မှာနိုင်ငံရေးအကျဉ်းသားတွေမပါဝင်ကြောင်းနိုင်ငံရေးကျင်းသားတွေကိုအကူအညီပေးနေတဲ့ရှင်နေတော်တဲ့သားဦးကမြန်မာနိုင်ငံကိုထပ်မံအတည်ပြုပါရစေ။နိုင်ငံရေးနဲ့ပါရမှုတွေတရားမမပါပါဘူးရှင်။ဘိုးဆိုလူရဲ့ဒါလည်းပါပါတယ်ရှင်။ဒီတစ်နေ့အောက်သမားရဲ့ခြားသားမိသားစုတွေပါပါလေရှင်။နိုင်ငံရေးကျင်းသားတွေကိုပြန်မလွတ်ပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတရားမှတ်ချက်တော့မပေးလို့ကြောင်းသူကဆက်ပြောပါရစေ။နိုင်ငံရေးကျင်းသားတွေမလွတ်လွတ်စိတ်မကောင်းဖြစ်ရတယ်လို့နိုင်ငံရေးပုံမှန်နဲ့အကျဉ်းချနေတဲ့တမီးကိုလာရောက်စောင့်မျှော်တဲ့မိခင်တူကပြောပါရစေ။နေတိုင်းပြီးတော့လို့ပေါ့လုံရလွတ်တဲ့ဆိုခင်ဗျာပါမလားခဏချက်တိဒီရောက်တော့ခဏချက်တိကရေနဲ့မှပူလာတော့လောင်နဲ့ပူပါနာပါလာမှုပါလာမှုနဲ့တော့ဒီကိမြောက်ညောင်းလေးလာမှာနော်ကိုတယောက်ထဲမှမဟုတ်ပါဘူးအကုန်လုံးနေတယ်နိုင်ငံရေးကျင်းသားတွေရဲ့မိခင်တွေမိသားစုဝင်တွေဟာအင်းစိန်ထောင်ရှိကနေပဲလက်ပြန်လာရပါတယ်။နိုင်ငံရေးအမှုနဲ့ထောင်သုံးနှစ်ကြာခံနေရတဲ့သားကိုလာရောက်စောင့်ကြိုတဲ့အရှိတကုံကအမျိုးသမီးတူကတော့မျှော်လင့်ချက်တွေကုန်ခန်းလာကြောင်းပြောပါတယ်။သူများတွေကပြောလို့အင်းစိန်ထောင်ရဲ့မားလေအဟိုတည်းကပါတယ်ပေါ့သွားကြည့်လိုက်ပါလားဆိုလို့ဒါကြည့်တယ်။အခုဟိုမကြီးက60ပဲလွတ်မယ်တဲ့မလားမပါတော့ဘူးဆိုတော့ပြန်တော့လို့ပြောနေလို့အမှန်တိုင်းနေတော့လွတ်မယ်ဆိုပြီးနဲ့ပါတယ်ဆိုပြီးနဲ့လာတော့အခုမပါတော့စိတ်ကပကောင်းမသားရဲ့စစ်ကောင်စီကဒီကနေ့မှာအကျဉ်းသား814ဦးကိုပြန်လွတ်ပေးမယ်လို့ကြေညာခဲ့တဲ့အပြင်တရားစွပ်စွာခံထားရတဲ့ရခိုင်တပ်တော် AA အဖွဲ့ဝင်64ဦးကိုလည်းပြန်လွတ်မယ်လို့ကြေညာထားပါတယ်။ဒါ့အပြင်ထောင်ဒဏ်180ချမှတ်ခံထားရတဲ့အသက်68နှစ်အရွယ်ကင်းပြည်နယ်ဦးကြီးချုပ်ဒေါ်နန်းခင်ထွေးမြင့်ကိုပြည်ထောင်ထောက်ဝက်လျှော့ပေးတယ်လို့ကြေညာခဲ့ပါတယ်။အရှိချင်းကြနေတဲ့သူတွေပြန်လည်လွတ်မြောက်ဖို့ဆိုရင်တော့တော်လိုင်းအောင်မြင်အောင်အားလုံးကြိုးစားလှုပ်ဆောင်ရမှာဖြစ်ကြောင်း ABB ရဲ့တောင်းဆိုသူတူကတိုက်တွန်းပါတယ်။ဒီနေ့လူငင်းချမ်းသာခွင့်မှာနိုင်ငံရေးကျင်းသားတွေမပါတဲ့အတွက်ကြောင့်မှတ်ချက်ထူထူပေးစရာမရှိပါဘူး။ဒီနေ့အချင်းတော်နဲ့ရောက်နေတဲ့နိုင်ငံရေးကျင်းသားတွေလွတ်မြောက်ဖို့အတွက်ကျွန်တော်တို့လိုအချင်းတော်အပြင်မှာရှိနေတဲ့သူတွေအားလုံးကညီညီညွတ်ညွတ်နဲ့ဒီမျိုးဥတော်လည်ရေးကိုနိုင်အောင်တိုက်မှရမှာပါ။ဒီတော်လည်ရေးနိုင်မှသာလျှင်ကျွန်တော်တို့တကယ်စစ်မှန်တဲ့လွတ်မြောက်မှုကိုရရှိခံစားကြရမှာဖြစ်ပါလေ။နိုင်ငံရေးကျင်းသားများကညီဆောင်ရှောက်ရေးအသင်း AAPP ရဲ့စည်းနေအရာတော့စစ်ကောင်စီကအာဏာစသိမ်းတဲ့အချိန်ကနေဒီကနေ့အထိနိုင်ငံရေးလှုပ်ရှားမှုကြောင့်ပြည်သူ989ဦးကိုဖမ်းဆီးခဲ့တာပါဒီထဲမှာ903ဦးဟာထောင်ဒဏ်ချမှတ်ခံထားရပြီးတည်ဒဏ်ချမှတ်ခံရတဲ့သူ45ဦးမျက်ကွယ်တည်ဒဏ်ချမှတ်ခံထားသူ39ဦးထိရှိပါတယ်ခင်ဗျာ